ွှင်လန်းချမ်းမြေ့ကြပါစေခင်ဗျာဒီဘိုရီလာဗီဂျောဆန်နေရဲ့မလာ6ရက်တနင်္ဂနွေမနက်ခင်း BBC မြန်မာဘာသာအစီအစဉ်လေးစတင်ပါပြီကျွန်တော်မောင်သိန်းမြတ်ပါစန်းသစ်တီထွင်လမ်းမြေတခွင်အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ထမင်းကနေထနှုတ်ချောင်းကနေထနှုတ်ခံယူသလိုမျိုးအုံမင်အုံဖူးကနေပြီးအုံရီခံယူပြီးတော့အုံရီထညက်ချက်လက်ပုံအကြောင်းကိုဒီတစ်ပတ်စန်းသစ်တီထွင်လမ်းမြေတခွင်အစီအစဉ်မှာဦးဝင်းမြင့်ကအစီအစဉ်တင်ဆက်ထားပါတယ်မင်းကနေထညက်ချက်လို့ရတယ်လို့ပြောရင်မြန်မာနိုင်ငံမှာတော့အထူးဆန်းဖြစ်နေမလားထိုင်းနိုင်ငံမှာတော့ထညက်တွေကိုအုံပူးကနေအရေခံပြီးတော့အများဆုံးချက်လုပ်နေတာလည်းဖြစ်ပါတယ်ထိုင်းနိုင်ငံအစိမ်းမြောက်ပိုင်းဥပေါ်လက်ချက်ထာနီခရိုင်ကိုပြောင်းဆွေပြီးတော့စိုက်ပျိုးရေးလုပ်နေသူဦးထုံးချနာဖရိုမစ်ကအုံပူးအရေခံရတဲ့အကြောင်းကံကိုအခုလို့ရှင်းပြပါတယ်ถ้าเกิดว่าเป็นมะพร้าวเราจะทําช่วงที่1มันไม่ยอมติดลูกอ้อมินเนี่ยตบาวะก็อปินမျိုးอ้อมูสะถั่วတဲ့อ้อมูတွေကอ้อมดีမတင်တတ်ပါဘူးအဲ့ဒီอ้อมတွေကိုအကြီးခံရတာမျိုးလောက်ရပါတယ်နောက်တစ်ခုကအသီးမကောင်းတဲ့อปินတွေကอ้อมูကိုအကြီးခံတော့အလဟတ်တ်မဖြစ်ပဲပတ်စံပူရတာပေါ့ဗျာอ้อมูတချို့ကိုအကြီးခံယူလိုက်ရင်နောက်ပိုင်းထွက်လာတဲ့อ้อมูတွေကအသီးကောင်းသွားတာမျိုးလည်းတွေ့ရပါတယ်ဘန်ကောက်တောင်ဘက်ကอ้อมညံအတော်များများမှာတော့အုံဘူးကြီးအထွက်များတဲ့အုံမင်မျိုးတွေကိုစိုက်ပြီးအုံဘူးကြီးကနေထညက်ချက်ပြီးတော့ယူကြပါတယ်အရေးခံမဲ့အုံဘူးကမနှုတ်လွန်မရင့်လွန်တဲ့အုံဘူးမျိုးဖြစ်ရပါမယ်အုံဘူးရွေးနီးကိုတော့ဥထုံးချနာကအခုလို့ပြောပြပါတယ်หลักการแรกก็คือ1ให้คุณดูจันทร์แรกที่เราเห็นเนี่ยအုံဘူးကမို့စပြီးလုံးတော့မယ်ဆိုရင်အုံဘူးကိုပထမဆုံးသတိထားကြည့်ရမှာကအုံမူအခွင့်ပြီးရင်အုံကြွယ်မီးတွေဖြာထွက်စအဖူးကိုပထမအဖူးလို့စပြီးတော့ရေတွက်လိုက်ပါဒီထက်နူးတဲ့ဒုတိယအဖူးလည်းအဲထဲမှရှိပါသေးတယ်ပြီးတော့ပိုနူးတဲ့တတိယအဖူးရှိပါတယ်အဲ့ဒီတတိယအဖူးကမှအရေခံလို့ရတဲ့အနေတော်အဖူးဖြစ်ပါတယ်နောက်တစ်ခုသတိထားနိုင်တာကတော့အုံမူအခွင့်အလုံးရင်းသားကိုလက်နဲ့တတ်ကြည့်ရင်အဖူးကလေးတွေဖုထစ်နေတာကိုတွေ့ရပါမယ်အဲ့ဒီလိုအဖူးဆိုရင်သုံးလို့ရပါတယ်တကယ်လို့အဖူးကလေးတွေကအခွင့်မှာတိတိတသာဖုဖောင်းနေမယ်ဆိုရင်တော့အဲ့ဒီအဖူးကရင့်နေပြီဖြစ်လို့သုံးလို့မရပါဘူးသုံးလို့ရတယ်လို့ယူဆတဲ့အဖူးနဲ့အဖျားကနေလက်သုံးလုံးအခြေလောက်အုံသီးကြွယ်မီးရှိတဲ့အထည်ကိုမှန်ပြီးတော့ဓာတ်ထက်ထက်နဲ့ဖြတ်လိုက်ပါအဲ့ဒီအုံဘူးဖြတ်ဆမှာပါလာတဲ့အုံဘွန့်ကြွယ်မီးကိုချိုးကြည့်တဲ့အခါထောက်ကနဲထောက်ကနဲပြတ်ထွက်မယ်ဆိုရင်သုံးလို့ရတဲ့အဖူးဖြစ်ပါတယ်တကယ်လို့အုံဘူးအပွန့်ကြွယ်မီးကစီးနေပြီဖြတ်ရခက်တယ်ဆိုရင်တော့အုံဘူးကရင့်နေပြီဖြစ်လို့အရေခံရင်အရေမထွက်တော့ပါဘူးမနူလို့မရင်လွန်းတဲ့အုံမှုကိုရွေးရပါတယ်။အခုတော့ရှိတယ်ဗျ။အုံမင်းတပင်နဲ့တပင်ကမတူတတ်တော့အများအားဖြင့်ကတော့အနေတော်အဖူးကအကြီးပိုးထွက်တာမျိုးရှိပေမဲ့တချို့အပင်ကနည်းနည်းနှုတ်ရင်အကြီးပိုးထွက်တယ်လို့တချို့ကနည်းနည်းရင်မှပိုးထွက်တတ်ပါတယ်။အဲ့ဒီတော့ဒီအုံမှုတွေကိုကဲခတ်တဲ့ပညာကတော့အုံရီခံရင်ကနေပြီးကျွမ်းကျင်လာပါလိမ့်မယ်ဗျာ။จะโน้มจันเพื่อให้มันโค้งลงใช้วิธีการก็คือใช้มีดไอ้หลูอုံးยีคันแม่อုံးบู้โยยไปๆส่วนเนาะอုံးบู้ออกไซลาอองลงอ่ะบ่มั้ยไอ้ดอมอ่ะอုံးบู้ยินไม้อုံးแห่จ้าก็อုံးเมงโปัดท่าได้อုံးบัดดิโหด้านเนี่ยชิ้นทุบอ่ะบ่มั้ยพี่เนาะดุติยาอสินอีเนี่ยอုံးบู้ยินไม้ป่อลาผู้ด้วยลงอ่ะบ่มั้ยอုံးบู้ยินไม้โหเบ่แม่ญาเบ่อปออกเนเน่ลุกขาไปอ่ะบ่มั้ยเสเจิงลောက်ลุกขาไปยินย่ะบ่ได้เปียပြီးရင်တော့အုံမှုအလေလောက်မှာကျိုးနဲ့ချီပြီးအုံမှုကိုအောက်ဆိုင်လာအောင်ဆွဲချပြီးတော့အုံးလက်နဲ့ခိုင်အောင်ချီထားရပါမယ်။အုံမှုကိုလှုပ်ခါရမ်းပြီးအောက်ကိုဆွဲချတဲ့အခါအုံးလက်ကနေဘေးဘက်ကိုလွတ်တဲ့နေရာကိုဆွဲပါ။အုံမှုရင်ကျိုးမတော့အောင်တော့သတိထားရမှာပေါ့ဗျာ။ဒီချိန်ဆွဲရင်နှစ်လက်မလောက်ကိုပဲအောက်ကိုငုံလောက်အောင်ဆွဲပါ။တအားကြီးစောင့်ဆွဲရင်တော့အုံမှုကျိုးသွားမှာပေါ့ဗျာ။မနဲ့တစ်ခါညတစ်ခါအုံမှုရင်ကိုလှုပ်ခါပေးလိုက်ရပါတယ်။ပြီးတော့အဖျားပိုင်းကဖြတ်ဆမှာအရေလိုက်လာအောင်ပါပါလေးလှိဖြတ်ပေးလိုက်အဖူးအောက်ကိုစိုက်လာအောင်ဒီချိန်ကိုနှစ်လက်မလောက်ကျိုးနဲ့ချီလိုက်လှုပ်လိုက်လှုပ်ပေးရင်သုံးရက်လောက်ဆိုရင်အုံးဘူးအဖျားပိုင်းဖြတ်ဆနေရမှာအုံးရည်လေးတွေစထွက်လာတာကိုတွေ့ရပါလိမ့်မယ်ဗျာถ้าเราปาตอนเช้าพอถึงตอนเย็นปั๊บทำพฤติกรรมเดียวกันประมาณ4วันครับအဲ့ဒီလိုမနက်ကောညာရောလှုပ်လိုက်ရင်တော့လေးရက်လောက်ဆိုရင်အုံဘူးအတွင်းသားတွေကိုအုပ်ထားတဲ့အခွင့်အမာတွေကွဲအဲ့လာပါမယ်။အဲ့ဒီတော့အုံဘူးအခွင့်အမာကိုဓာတ်နဲ့လှိပြီးခွာထုတ်လိုက်ပါ။အုံဘူးရဲ့အတွင်းသားအပွင့်ရှိတဲ့ကြွက်မီးတွေဖြားထွက်မသွားအောင်ကောင်းညင်းထုတ်ကြက်စည်းသလိုကျိုးနဲ့စီးထားရပါမယ်။လက်သုံးလုံးလေးလုံးလောက်ချပြီးတော့စီးရပါမယ်ဗျာ။
အဲ့ဒီတော့အုံဘူးအေးကလည်းကောင်းကောင်းထွက်လာပြီးတော့အဖူးကလည်းအောက်ဆိုင်လာတာဖြစ်လို့အုံဘူးရဲ့အေးကိုခံလို့ရပါပြီဗျာ။ဝါဘူးနဲ့ပဲဖြစ်ဖြစ်ရေတံဘူးလွတ်နဲ့ပဲဖြစ်ဖြစ်ခံလို့ရပါပြီ။အုံမင်တပင်မှာအုံဘူးနှစ်ဖူးလောက်တပြိုင်နဲ့အေးခံလို့ရနိုင်ပါတယ်။နောက်ပိုင်းထွက်လာတဲ့အဖူးတွေကိုလည်းအေးခံယူလို့ရပါပြီဗျာ။အုံရည်ကြိုရဖို့အတွက်ကထရေကြိုရတယ်လို့ပဲဘူးထဲမှာအဖန်ရတာစစ်တဲ့တစ်ခေါင်းနဲ့တစ်သားတွေကိုထည့်ထားရပါတယ်။အုံမူရေကိုမနဲ့စောစောတစ်ချိန်ညနေတစ်ချိန်သိမ့်ယူနိုင်ပါတယ်။အုံမူရေသိမ့်တဲ့အခါတိုင်းမှာအုံမူဖြက်ဆာကိုဓာတ်ထက်ထက်နဲ့ပပလှိဖြတ်ရမှာဖြစ်ပါတယ်။လှိဖြတ်တာထူရင်တော့အုံမူကအ мян တိုသွားပြီးတော့အုံရေအရနေသွားမှာဖြစ်ပါတယ်။အုံမူအရေထွက်တာကအနည်းများရှိပေမဲ့အများဆုံးကတော့ဒပလင်းကြော်ကြော်တလီတာလောက်ပဲရပါတယ်။နွေရာသီမှာတော့အုံရေအထွက်နေတယ်လို့ဦးထုံချနာကပြောပါတယ်။အုံညာကနေဒပိုင်တနိုင်ကုံကျော်ထုတ်လို့ရောက်ချတဲ့ဤကိုလည်းဥထုံချနာကအခုလိုအကြံပြုပြောပါတယ်။သမမုတ်ကကတဲ့ကောเนี่ยอยากจะมีรายได้เกี่ยวกับเรื่องการมะพร้าวอ่ะนะครับผม။အုံမင်းစိုက်ပြုတဲ့တောင်သူတွေဝင်ငွေကောင်းရဖို့အတွက်ဆိုရင်တချို့အုံမင်းတွေကိုဥယေခံတချို့ကိုဥန်ဒီစိမ့်အဖြစ်ရောင်းတချို့ကိုဥန်ဒီအရင်အဖြစ်ရောင်းလိုက်မယ်ဆိုရင်ဒီလိုနီးနဲ့နေ့စဉ်ဝင်ငွေရအောင်လုပ်နိုင်ပါတယ်ဗျာ။တပင်မှာတရက်ကိုဥဘူးရီတလီတာထွက်တယ်ဆိုရင်ပဲတလီတာကိုထိုင်းနိုင်ငံမှာအနည်းဆုံးမြန်မာကျပ်ငွေနဲ့1500လောက်ရပါတယ်။အုံးရီတောက်တဲ့အရွယ်တလုံးဆိုရင်မြန်မာငွေနဲ့ကျပ်900ရတယ်လို့အုံးသိန်းကိုပဲမီးဖုတ်ရောင်းမယ်ဆိုရင်တလုံးကို900လောက်ရပါတယ်။ရောင်းတဲ့အခါကိုယ်တိုင်ကားလမ်းမှာတဲထိုးပြီးရောင်းရင်ပို့ပြီးတော့အကျိုးရှိတာပေါ့ဗျာ။ကိုယ်တိုင်မရောင်းရင်တော့ဂျားကုံတဲ့ပွဲသားကအမြတ်များများရသွားမှာပဲပေါ့ဗျာ။ထမ်းမင်ကရာသီကြိမ်ပဲထရေခံလို့ရပေမဲ့အုံးမင်ကတော့တစ်နှစ်လုံးနီးပါးအရေခံနိုင်ပါတယ်။တခုစီတာကတော့အုံဘူးရေခံပြီးရောင်းမလားအုံရီတော့အုံဒီရောင်းမလားအုံဒီအရင်ကိုထားရောင်းမလားဆိုတာကတော့ကို့ဒေသနဲ့ကို့ဈေးကွက်အပေါ်မှာမူတည်ပြီးတော့ဆုံးဖြတ်ရမှာဖြစ်ပါတယ်တကယ်လို့ထညက်ဈေးကောင်းတယ်ဆိုရင်တော့အုံဘူးရေကိုအများနဲ့ခံပြီးတော့ထညက်ချက်လို့လည်းရပါတယ်ထညက်ချက်နည်းကိုတော့ဥထုံချနာကအခုလိုပြောပြပါတယ်ခေါ်တဲ့ထိုင်းน้ําตาลสดปอลอกเขียวพอเราเคี่ยวแล้วเขาเรียกว่าเป็นแม่สีไฟโบราณจะเรียก2อย่างก็คือ1เป็นแม่สีไฟก็คือขอบอมบุเยโจโกเดอู้เด้มาแท้จูยาบามั้ยอีปิดลาได้อธิโกจูยาบามั้ยวีไม่จောက်อ๋อเดอู้มาอุซ้องคันท่าบาได้อีปิดลาได้คาโอมะแก่อ๋อเมเรนมวยเป้นี่ยาบามั้ยโอนุคันนี่ซะพี่รอตู้ลาดับบาได้นอกพี่ตะบวยชิ้นป่วยลาได้อธิปิดลาได้สูยิงมีบูก็นี่ฉะโลยาบาบีมีบูก็นี่ฉะพี่ได้คามาแลมวยเป้นี่ยาบามั้ยမွေသားကောင်းရင်ထညက်ဖြူပါတယ်ပြစ်ခဲလာပြီဆိုရင်တော့ပုံစံကွက်ထဲမှာဖြစ်ဖြစ်ဖြားပေါ်မှာအဆက်ချပြီးတော့အလုံးလေးတွေတင်ပြီးတော့လှမ်းလိုက်တာပဲဖြစ်ဖြစ်အဲ့လိုအေးခံလိုက်ရင်တော့အုံးရီကနေထုတ်တဲ့ထညက်အဲအုံးညက်လို့ပြောရမလားမသိဘူးဗျာအဲ့ဒါရမှာဖြစ်ပါတယ်ခင်ဗျာဆက်ပြည့်ရေးမွေးမြူရေးမှာဈေးကွက်ကိုတေးကြအောင်ဝင်ငွေကောင်းအောင်ဆိုရင်တော့ကိုကိုတိုင်ကုံညာထုတ်ကိုကိုတိုင်ကုံကျော်ထုတ်ပြီးတော့ကိုတိုင်ဈေးကွက်ထဲမှာကိုတစိမ့်နဲ့ကိုဖြန့်ပြူရောက်ချရမှာဖြစ်ပါတယ်။ကုမ္ပဏီတချို့ကအဲ့ဒီနီလန်းကိုတုံးပြီးတော့တောင်သူတွေကိုတော့ကုံညာထုတ်တဲ့အစ်စ်မှာပဲထားပြီးခိုင်းနေတာကိုသတိပြုမိပါလိမ့်မယ်။ဆက်ပြည့်ရေးမွေးမြူရေးမှာကုံကျော်ထုတ်တဲ့အစ်စ်ဈေးကွက်ကိုဖြန့်ပြူနိုင်တဲ့အစ်စ်တွေကိုလှုပ်ဖို့စိတ်ကူးစစ်တယ်ဆိုရင်တော့လုံနိုင်တဲ့နီလန်းတွေကိုတွေးလာမှာဖြစ်ပါတယ်။စီးပွားပြည့်ဆက်ပြည့်ရေးမွေးမြူရေးတွေအတွက်ဆက်လက်တင်ပြပါအောင်မယ်ပျော်ပျော်ပါပါပေါ့။ဥဝင်းမြင့်စီစဉ်တက်ဆက်ထားတဲ့စမ်းသစ်ဒီထွင်လဲမြေတခွင်အစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်ပါဝင် BBC ရဲ့နောက်ဆုံးထုတ်လွှင့်ချက်တွေကို BBC Burmese.com internet seminar မှာလည်းတို့ရရှင်တို့တွားရောက်ကြည့်ရှုနားဆင်နိုင်ကြပါတယ်